အခုလအစောပိုင်းကစတင်ပြီးမြို့ပြလုံခြုံရေးမှုကင်းကြဆင်းရဲတို့ကိုရည်ရွယ်ကမုံရွာမြို့မှာပြည်သူတွေပူးပေါင်းပါဝင်မှုနဲ့အတူညပိုင်းလုံခြုံရေးတွေကိုရဲတပ်ဖွဲ့ကအရှိန်အဟုန်မြင့်လှုပ်ဆောင်နေပါတယ်ဒီသတင်းကိုတော့အောင်ကိုလက်ပေးပို့ထားပါတယ်ရှင် မုံရွာမြို့နယ်ရဲတပ်ဖွဲ့ရဲမှုဦးဆောင်ပြီးမြို့ပြလုံခြုံရေးမှုခင်းကြဆင်းရေးဒုစရိုက်မှုရုံးနဲ့ပပျောက်ရေးတရားဥပဒေစိုးမိုးရေးရဲရွာအေးချမ်းသာရာရေးစတဲ့ပြည်သူ့ဘိုးဘိုးပြည့်ရဲလုံငန်းစနစ်တွေကိုအရှိန်ဟုန်မြင့်ဆောင်ရွက်တဲ့အနေနဲ့မုံရွာမြို့နယ်ရဲတပ်ဖွဲ့မှုရဲ့လမ်းညွှန်ချက်နဲ့ဆိုင်ကယ်ကားသုံးမိန်ထော်လာကြီးစတာတွေကိုရပ်တန့်စစ်ဆေးချပွေတာတွေပြ
ကျွန်တော်တို့ရုံကြည်နေပြည်သူလိုပါတယ်လို့ကျွန်တော်ပြောကြလိုပါတယ်အခုလိုမြို့ပြလုံခြုံရေးအတွက်လှုပ်ဆောင်တဲ့နေရာမှာရက်ွက်အုပ်ချုပ်ရေးမှုအရာမိသားတပ်ဖွဲ့ဝင်တွေလာမကရက်ဖက်အဖွဲ့အစည်းတွေပြည်သူတွေလည်းပူးပေါင်းပါဝင်လာကြပြီးကုညီပေးတာတွေလည်းရှိနေပါတယ်ပြီးခဲ့တဲ့ရပိုင်းကလည်းတရားဥပဒေစိုးမိုးရေးမြို့ပြလုံခြုံရေးတို့အတွက်တိုင်းဒေသကြီးတရားဥပဒေစိုးမိုးရေးကော်မတီဌာနဆ
ဒီနေ့ကျွန်တော်တို့ဒီမြေပြောင်းလုံးကြုံရေးအတွက်ဆွေးနွေးထားရှိတယ်။အဲ့ဒီအနေမှာဒီဘောနော်လောက်ပို့တာအတွက်စကောင်းတဲ့ပေါ်လိုက်တဲ့ဘောပဲ။ခုကဒီကတော့သူရဲ့ဒီလိုပေါ်လို့လုပ်တဲ့ဟာမှာကျွန်တော်တို့ကအားဖြည့်ပေးတဲ့ဟာပေါ့နော်။ပုံစံတိုင်းဆိုလို့ရှိရင်ပို့ပြီးတော့လေဟိုမှုကင်းဖြစ်နိုင်မှုခြေနေလေကြာဆင်းလာမယ်။ အဘီကူဇိုလူရှင်တာဟိုပညာပေးပါဆိုင်ငယ်စီးတဲ့အုတ်ထုတ်ဆောင်မှုဆိုင်ငယ်စီးရဲ့အုတ်ထုတ်ဆောင်မှုပညာပေးပါတခါလဲလောက်တာဆိုတော့ပို့ပြီးတော့ကောင်းတယ်ပို့ပြီးတော့လဲအမေကလုံခြုံရေးအတွက်ပို့ပြီးတော့လုံခြုံရေးဖြစ်လာနိုင်တယ်ဟိုပို့ပြီးတော့လဲနေပါဘူးရှာဖွေဖန်းစီစစ်စစ်ရေးတွေကိုမော်အမျိုးရဲ့လက်မှတ်ကြီးတွေဖြစ်တဲ့ဘိုးချုပ်လန်းပြည်တော်သူလန်းနဲ့ကန္နာလန်